YOPE ရဲ့ချက်ပရိသတ်များအားလုံးပဲမင်္ဂလာပါဒီတစ်ပတ်YOPE ရဲ့ချက်မိခွန်းတွေကိုဖြည့်ပေးမယ့်သူကတော့အဆူရောလောကကနေပြီးတော့တေယုဆောင်လောကအထိပါခြေဆက်လာတဲ့သူပြီးတော့အခုရုံတင်တော့မယ့်ပတ်ပတ်ဆက်ဆက်ညှို့ဆိုတဲ့ရုပ်ရှင်စကားကြီးရဲ့မှာပါဝင်တေယုဆောင်ထားတဲ့တေယုဆောင်အဆူရောရွှေထူးပဲဖြစ်ပါတယ်အခုဆိုတော့သူရှိတဲ့နေရာကိုကျွန်တော်ရောက်ရှိနေပါပြီကျွန်တော်လက်ထဲမှာတော့YOPE မိခွန်း၅ခ
ါတယ်ဒီစီစဉ်ကတော့ကျွန်တော်တို့ဒီမိကုန်း၅ခုပေါ့နော်မိကုန်း၅ခုကိုပြိတ္တိကိုစားမိသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါပြပါပထမဆုံးမိကုံးကတော့ဒီအစိုးရတယောက်အနေနဲ့တဲ့ပထမဆုံးတေးဥဆောင်တဲ့ဇာတ်ကားမှာဘာလို့ခက်ဆူဆူကာရက်တာကိုရွေးချယ်ပြတာလဲတဲ့ကျွန်တော်ကခက်ဆူကာရက်တာကိုရွေးချယ်ပြတယ်ဆိုတော့ဟိုရုပ်ကလည်းမင်းသားရုပ်မဟုတ်ဘူးလေလူချမ်းရုပ်ဆိုတော့ဟိုပြီးတော့တက်တူးတွေနဲ့ဗျာကြောက်စရာကြီးတည်မလားအဲ့လိုဆိုတော့ဟိုမင်းသားတော့ဖြစ်လို့မရဘူးကျင်းသေးသွားပြီအဲ့တော့ကျွန်တော်ဟို villain မဟုတ်ပဲ villain ဆိုပေမဲ့လည်းဟို villain သူ့လောက်ွက်ရှိတဲ့ character တွေကနေကျွန်တော်တေးဥဆောင်ရတယ်ကျွန်တော်ကငငယ်လေးကတည်းကဥပမာဖြင့်ဟို Batman နဲ့ Joker Batman နဲ့ Joker ဆို Batman မဖြစ်ချင်ဘူးကျွန်တော် Joker ပဲဖြစ်ချင်တယ်ငယ်လေးတည်းကျွန်တော်လူဆိုးပဲဖြစ်ချင်တယ်ကျွန်တော်လူကောင်းတိတ်မဖြစ်ချင်ကျွန်တော်ငယ်လေးတည်းအချင်းဟုတ်ကဲ့ဒါကတော့ဒုတိယမြောက်မိကုံးမှာအောင်မြင်ကြော်ကြားတဲ့လူငယ်တယောက်အနေနဲ့အချစ်စစ်ကိုရှာဖွေရမှာအောင်မြင်မှုကအတားအဆီးဖြစ်စေလားအချစ်စစ်ကိုရှာဖွေရမှာအောင်မြင်မှုကအတားအဆီးဖြစ်စေလားဆိုတော့အဲ့မိကုံးနဲ့တော့စားရတယ်ဗျအဆိုင်တော့မဆိုင်ဘူးဗျကျွန်တော်တို့ဟိုပေါ့နော်ကျွန်တော်အသေးလေးကြွဲခဲ့ဘူးတယ်အာကျွန်တော်ဟိုပေါ့နော်ကျွန်တော်ရေးသားရေးလဲထားခဲ့ဘူးတယ်ဟိုစိုးခဲ့ဘူးတယ်ဒါမဲ့ဟိုကျွန်တော်တခြင်းတွေလဲလုံနေတယ်ကျွန်တော်နာမည်ရနာမည်လေးတစ်ဖြည်းဖြည်းချင်းကျွန်တော်ပရိသတ်တွေအားပေးလာတယ်မဆိုင်ဘူးဗျအဓိကဟိုဒီတယောက်နဲ့အမှတားပါတော့ကျွန်တော်ကမာလေးတယောက်နဲ့ကျွန်တော်ကြိုက်တယ်ဒီကမာလေးနဲ့ကျွန်တော်ပြတ်သွားတာဟိုတူတူကိုတော့ခံစားရတာပဲကိုတကယ်ချင်းတော့ခံစားရတယ်အဲ့တော့ခံစားရတာကိုမိလိုက်ပါကိုနဲ့မထိုက်လို့ပဲမှတ်ပါတချိန်ချိန်မှာကိုနဲ့ကိုဘွားအတွက်လက်တွဲပေါ်ဖြစ်မဲ့လူတယောက်ကတနေရာမှာစောင့်နေအဲ့ဒါကိုအသက်25လည်းဖြစ်ချင်းဖြစ်မဲ့30လည်းဖြစ်ချင်းဖြစ်မဲ့40လည်းဖြစ်ချင်းဖြစ်မဲ့အဲ့လူကကိုတကယ်ချစ်တဲ့လူပဲလူတိုင်းမှာအဲ့လိုစောင့်နေတဲ့လူရှိတယ်အဲ့တော့ကိုပြစ်သွားတဲ့လူကိုကဟိုခံစားလိုက်ပါကြာကြီးခံစားမနေနဲ့ခဏပဲခံစားလိုက်ကိုတကယ်ချစ်တဲ့လူထပ်တွေ့လာလိမ့်မယ်ဒါတော့ဒီ YOPE စီစီရဲ့တတိယမြောက်မေးခွန်းလေးပါဒီရွှေထူးတချင်းအများစုကတန်ဆင်တွေတူတယ်လို့ဝေဖန်မှုတွေရှိနေတဲ့အပေါ်ဘယ်လိုမျိုးတုံ့ပြန်ခြင်းလဲဘလိုမျိုးတုံ့ပြန်ကြလဲမှန်တာပေါ့မှန်တာပေါ့ဆိုတာကကျွန်တော်တို့ကဘယ်လိုပြောမလဲတော်လို့လှုပ်တာထက်ဝါသနာပါလို့ကျွန်တော်တို့ကလှုပ်လာတာတော်လို့တက်လို့လှုပ်တာထက်ဝါသနာပါလို့ကျွန်တော်လှုပ်လာတယ်ဝါသနာပါလို့လှုပ်ရင်လည်းအကွက်ကိုထားပါတော့ fluidity loop ဆိုလဲကျွန်တော်တို့ဆရာတွေဘာတွေနဲ့ကျွန်တော်စာအုပ်တွေဘာတွေနဲ့သင်တာမဟုတ်ဘူးဗျာအဲ့လိုမျိုးဟိုအကွက်ကိုပဲဒီစာအုပ်လေးဖတ်လိုက်ဒီတငယ်ချင်းကိုနောက်ကနေပြခိုင်းလိုက် fluidity loop တွေတည်တက်သွားတယ်တချင်းချင်းလည်းထုံးလေး၎င်းပဲကျွန်တော်တချင်းစာရင်းတော့ဆိုရင် guitar တီးသင်တာပေါ့နော် guitar တီးသင်တယ်ကျွန်တော်ပွဲစင်းမှာဖြစ်လမ်းမှာဖြစ်ရောင်းနေကြစာအုပ်ရှိအဲ့တော့ကျွန်တော်မှတ်မှတ်ရတုပ်ကို200ပဲပေးရတယ်ဂီတာကော့တွေပါတယ်စာအုပ်ဒါကျွန်တော်လေ့ကျင့်မှုကိုကျွန်တော်ပြောပြပါဂီတာကော့လေးပါတယ် C ပေါ့နော် C ကိုကင်တယ် C ကိုအကြာကြီးဆက်ဆက်တီးချင်နာတော့ C ကိုတနိုင်လောက်ကင်တယ်ပြီးရင် G ကို9ဝက်လောက်ကင်တယ်အပြင် CG ကိုတနိုင်လောက်ထပ်လေ့ကျင့်တယ်ကျွန်တော်အများကြီးလေ့ကျင့်ခဲ့တယ်အဲ့မှာကျွန်တော် round call လေးကျွန်တော်ဂီတာတီးတက်သွားတယ်အဲ့မှာကလေးဘွားဆိုတော့ဒီလိုပဲ round call လေးကိုခန့်ရင်းနေပဲကိုကမယ်လိုဒီလေးရှောင်းညီးရင်းနေပဲငယ်လေးတွေကလည်းပိုးပါလာတော့အာဒီကိုကအကျွမ်းကျင်မဟုတ်တဲ့ခါကျတော့ကျွန်တော်ဒီဂီတာကော့လေးအပေါ်မှာပဲရေးရတဲ့ခါကျတော့ကျွန်တော်တန်ဆင်လေးတာထပ်သွားပါဘောနော်ကျွန်တော်ဟိုပြောနေကြတာကျွန်တော်အကုန်လုံးလက်ခံတယ်အဲ့တည်းလဲကျွန်တော်နောက်ပိုင်းပြင်ဆင်လာနိုင်အောင်တဖြည်းဖြည်းချင်းစူးစမ်းနေပါဘောနော်ဒုတိယခွင့်မှာကျွန်တော်ဟိုပြောင်းလဲသွားလိုက်မယ်လို့ကျွန်တော်ထင်ပါတယ်ဗျဟုတ်ဒါတော့စရုဒ္ဓမြောက်မေကုံးလေးပါဒီ underground hip hop blogger မှာကျင်လည်ခဲ့ပြီးတော့ဘာလို့ဒီ R&B နဲ့ pop music ကိုရွှေထူးကရွေးချယ်ခဲ့တာလဲ underground hip hop မှာတော့အဲ့လို hip hop ကြီးတော့ကျင်လည်ခဲ့တာမျိုးတော့မဟုတ်ဘောနော်ကျွန်တော်ကအရင်ကတော့အဲ့လိုမျိုးစိုးပါတယ်ကျွန်တော်အဲ့လိုမျိုးဟိုrap တွေလည်းကျွန်တော်ဆိုးတယ်ပေါ့နောက်ပိုင်းတော့အမေကကျွန်တော် melody ဆိုတာလေးတွေကပို့အဆင်ပြေတယ်နှင်းအတန်နဲ့လည်းအဲ့လိုတားတန်နဲ့လည်းပို့လိုက်တယ်ပေါ့နော်ပို့လိုက်တယ်ဆိုတော့ကျွန်တော်ကဒီ melody ဘန်းကိုကူးပြောင်းပြသွားပေါ့နော် rap တွေကတော့ဟိုတိတ်လည်းမဆိုတတ်ပါဘူးကိုထက်တော်တဲ့လူလည်းအများကြီးဆိုတော့ကိုကအားပေးယုံမယ်ကိုကကိုလုံနိုင်ကျွန်တော် melody ဆိုတာလည်းကျွမ်းကျင်လို့တော့မဟုတ်ပါဘူးကျွန်တော်ဝါသနာပါတာတလောက်ပါဟုတ်ကဲ့တဖြည်းဖြည်းနဲ့ကျွန်တော်တို့ YOPE စီစီရဲ့နောက်ဆုံးမိကုံးလေးကိုရောက်လာပြီပေါ့နော်နောက်ဆုံးမိကုံးလေးကကြတော့ဒီ guitar စီးကွက်ပြက်နေတဲ့မြန်မာနိုင်ငံမှာဒီအစိုးရတွေကဘလိုမျိုးရက်တည်နေကြလဲဟာအဲ့ဒါတော့အရင်ကိုရှိမှလဲကိုစင်ညာကြီးလဲအများကြီးရှိခဲ့ဘူးလဲဆိုတော့ဂီတဈေးခွက်ပြက်လားမပြက်လားတော့ကျွန်တော်လည်းမသိဘူးเนาะအဲ့ဒါပြောရမှာဆိုရင်တော့ဂွင်းဆက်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 လေးလေးနဲ့အားလုံးပေါ်မှာပဲမူတည်နေတယ်အဲ့တော့ကျွန်တော်တို့အမှုပညာရှင်တွေမှာလဲလိုအပ်တယ်လို့ပရိသတ်တွေပေါ်မှာလဲလိုအပ်တယ်ပြီးတော့ကျွန်တော်တို့နိုင်ငံတော်ကလဲလိုအပ်ပါတယ်အဲ့တော့အကုန်လုံးမှာလိုအပ်ချက်ရှိနေပါတယ်ဒါပေမဲ့ဖြည်းဖြည်းချင်းတော့ကျွန်တော်တို့ပြောင်းလဲနိုင်အောင်ကြိုးစားရမယ်ပြောင်းလဲနိုင်တာဆိုတာလူပြောင်းလဲတာထက်အရင်ဆုံးကျွန်တော်တို့လူတွေကစိတ်ဓာတ်တွေအရင်ပြောင်းလဲရမှာပါစိတ်ဓာတ်တွေပြောင်းလဲရင်တော့ဖြစ်လာနိုင်ပါတယ်
Okay, bah, aku sebenarnya jenaruh UP season ni dia rasa mungkin aku akan pergi dua kali, no? Aku lebih memahami cerita ni. Kau jenaruh UP season ni dia pergi ke khusus itu jadi tu betul siapa dia. Okay, bah, jenaruh leh dia lebih memahami cara ni layak interview dia di UP season leh jadi macam ni.